အားလုံးပဲမင်္ဂလာပါရှင်အခုညီမသွားမယ့်နေရာကြတော့ဘန်ကောက်မြို့ကနေခေါက်ရိုက်ကိုဖြစ်ပါလိမ့်ရှင်အခုညီမတို့ဘန်ကောက်မြို့ကနေခေါက်ရိုက်ကိုကား3နာရီစီရပါတယ်အခုဆိုရင်ညီမတို့ကားထဲမှာတငယ်ချင်းတို့နဲ့ပေါ့နော်ကားစီးပြီးတော့ခေါက်ရိုက်သွားနေပါလိမ့်ရှင်ညီမကကြတော့ကားပေါ်ရောက်တာနဲ့အေးတာပေါ့နော်ညီမတော်တော်များများဆိုကားအရင်မူးတဲ့ထက်မှာပါပါနေရှင်အခုဆိုရင်ညီမကခေါက်ရိုက်ရောက်ပါပြီရှင်အခုဆိုရင်ညီမတို့ခေါက်ရိုက်ရဲ့တောက်ချီရင်းမှာပေါ့နော်ညီမတို့ဟိုတယ်သွားဖို့ပေါ့နော်အရင်လှတဲ့နေရာလေးတွေ့ဆိုခဏလေးဝင်ပြီးတော့တက်ပေါ်ရိုက်ဖြစ်ပါလေရှင်အခုဆိုရင်တောက်တန်းကြီးရဲ့ပင်လယ်တွေ့နေရပါတယ်တောက်ပေါ်နေကြည့်လိုက်တာတော့ခုမှတောက်တန်းကြီးလေးပင်လယ်လေးတွေ့ပြီးအရင်လှတာပေါ့နော်ဒါကကြတော့ပန်းခင်းမှာဟိုကြီးဒီကြီးနဲ့ပဲလေးနဲ့ပေးလိုက်တာပေါ့နော်ညီမကတော့အခုမြင်နေရတဲ့တောက်တန်းလေးကကြတော့ဟိုပေါ်မှာလေတန်းတိုင်လေးတွေ့နေရပေါ့နော်အဲ့ဒါကြတော့ညီမတို့မနေ့ဖြန်ကြရင်သွားမယ့်နေရာလေးဖြစ်ပါလိမ့်ရှင်အခုညီမတို့တောက်ချီရနေကြည့်လိုက်တာနဲ့ကိုမှမြင်နေပြီပေါ့နော်အဲ့ဒီနေရာရောက်ရင်ဘယ်လိုထိလှမလဲဆိုတော့မသိဘူးပေါ့နော်ဒီကနေကြည့်တော့ကိုမှအရင်ကမှလှနေပါပြီအခုဆိုရင်ညီမတို့ဟိုတယ်သွားနေပါတယ်ပေါ့နော်။ဘာဖြစ်လဲဆိုတော့ဒီနေ့ကကြတော့ခြေမလောက်တော့ရင်ပေါ့နော်။ပြေလေးကိုသွားဖို့ဆိုတော့အရင်နောက်ကျနေပြီဆိုတော့မနေ့ဖြတ်ကြမှာနေရာလှလှလေးတွေ့ညီမခေါ်သွားပြပါမယ်ရှင်။ဒီနေ့ကျတော့ညီမဟိုတယ်သွားနေပါအခုဆိုရင်ညီမဟိုတယ်ရောက်ပါပြီရှင်။အခုညီမတို့တဲမဲ့တလုံးချစ်အီလေးပေါ့နော်။သူကကျတော့ကြည့်လိုက်တာနဲ့ကိုမချစ်ဆက်ကောက်ပြီးတော့အရင်နဲ့နေချစ်ခွဲကောက်ပါတယ်ရှင်။နောက်ပြီးတော့ဘေးနားမှာလည်းရေချိုးလေးရှိတယ်เนาะနောက်ပြီးတော့ဘေးလေးမှာဆိုရင်တောတောင်လေးနဲ့ပေါ့เนาะဆေးလက်ဆူပြင်းနေတာပဲငှဲအော်တန်လေးနဲ့ကြားနေရပါတယ်ဒီချစ်စရာအရန်ကောက်ပါလေကဲလို့ဒီချစ်ချက်လေးနဲ့ကြိုက်တဲ့သူလေးဆိုရင်တော့ဒီနေရာကိုလာဖို့တော့အရန်ကိုတိတ်တော်တဲ့နေရာလေးတနေရာဖြစ်ပါလိမ့်ရှင်နောက်ပြီးတော့သူ့ရဲ့အိတ်ထဲမှာထားတဲ့ပုံစံလေးတွေတကယ်ပေါ့နော်အရင်ချစ်စရာကောင်းတယ်ပေါ့နော်ဒီအေးရနေပြည့်ထွက်သွားတဲ့အချိန်ကျရင်မနေ့စော်ရေးပေါ့နော်ကော်ဖီတောက်ဖို့ပေါ့နော်အရင်ကမှတောက်ချစ်စရာကောင်းတဲ့နေရာလေးတစ်ခုဖြစ်ပါတယ်ကော်ဖီတောက်ရင်းနဲ့ရှေ့ကိုကြည့်လိုက်ဆိုပေါ့နော်ရေချိုးလေးတွေရှိရပေါ့နော်နောက်ပြီးတော့ရေချိုးကန်မဆိုရင်ရေချိုးရင်းနဲ့လည်းဒီရှုပ်ခဲလေးတွေကြည့်လို့ရပါတယ်ရှင်ဒါကြတော့ညနေထမင်းစားစရာပေါ့နော်ဟိုတယ်ကစီစဉ်ပေးထားပါတယ်အရင်စားလို့ကောက်ပါတယ်နော်ညီမအများကြီးတော့စားလိုက်ပါတယ်အခုလိုမျိုးညီမရဲ့ဗီဒီယိုလေးကိုစားလေးဆိုကြည့်ရှုပေးတဲ့ကျေးဇူးများတင်ပါတယ်ရှင်မနေ့ဖြန်ကြရင်ခေါင်ရည်မှာရှိတဲ့အရင်လှတဲ့နေရာလေးတွေညီမနဲ့တူတူလိုက်ကြည့်ရအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်